ဦးဇင်းတို့ငယ်စဉ်ကအမတွေဦးဇင်းတို့အမနှစ်ယောက်အမသုံးယောက်ကြီးအကြီးမကြီးတို့ပါရေသမင်ခတ်တယ်ဆိုကြားဘူးလားတော့ကြားဘူးငါတို့အဲ့ဒီဘောဟာရကိုမသိတော့ဘူးနော်မသိတော့ရေသမင်ခတ်တယ်ဆိုတာမိုးရွာတဲ့အချိန်လဲလန်းကြောင်းပုံမှာပြည်နေရေလေးကိုခတ်ပြီးရေဦးထဲထည့်ရအောင်။အဲ့ဒါလေးကိုတင်းပြီးတော့သံမွားကြွေးပေါ့ဗျာနော်။ဝင်ချက်ပို့တော့ဟို၄၅၆မှတော့ဝင်နေတယ်ကိုကရှာ။ဒီလောက်ထိရေဆင်းရဲခဲ့ရက်ပြီးတော့ဒွေစီတွင်းနေနဲ့ပွန်းကြံနေနဲ့ဆိုတော့ဘယ်ကပြိမ့်မပူမိပါဘူး။ဘာလို့လဲဆိုတော့ပွန်းကြံတချံကိုဆိုရင်အိမ်တော်စု15စုလောက်ဒီမှာမိကိုလို့ရတယ်နော်ဟုတ်အဲ့တော့ပွန်းညာနေရလဲ56စုံစမ်းပြီတော့သိမစိုးကြတော့ဘိုးခေါင်နေဆိုပေမဲ့လို့တောင်းသူလေရာလုပ်ငန်းပါပေမဲ့လို့ကိုင်းကတော့မပါဘူးပြတနေငန်းလို့ကိုင်းစားနေကြတယ်ဟုတ်လားဟုတ်ပါအဲ့လိုပဲဦးဇင်းတို့စဉ်းစားကြည့်လိုက်တယ်လောကကြီးမှာလူတွေစီးပွားရေးလုပ်ကြတယ်လူတူတယောက်စီးပွားလုပ်ပြီးစီးပွားဖြစ်လာပြီဆိုတော့နောက်ကမိရကိုရတဲ့လူတွေတော်တော်များကြတယ်နော်ဟုတ်ပါဘူးအဲဒါကြောင့်ဂေါရမဗုဒ္ဓအနေနဲ့အတ္တိဒုက္ခသုရိဘောဂဒုက္ခဆိုပြီးလောကီဒုက္ခနဲ့ပတ်သက်တာဟောခဲ့တယ်လောကီလူသားတွေတော့ပဲနော်ဟုတ်ပါဘူးလောကုတ္တရာနေသာလို့ခေါ်တဲ့ဦးဇင်းတို့ယဟန်တော်များအွဲနည်းနည်းလေးနောဒာဟိုယံပိဿန္နလည်းဒီတံပိဒုက္ခစရှိတဲ့အရာလေးတွေနဲ့တွားကြည့်မလို့နော်ဟုတ်ပါအချင်းအလိုရှိရသောအရာဝတ္ထုကိုမရသူအလိုရှိရသောအရာဝတ္ထုကိုမရခြင်းဒီဆင်းရဲဤဒါဗုဒ္ဓဘုရားရှင်တုံ့ဆက်ကြနော်တုံ့ဆက်ကြဆိုတာသာမုတ်ကံတိကဒေသနာလို့ခေါ်ပါတယ်သာမုတ်ကံတိကဒေသနာဆိုတာဒါနတရားလည်းမဟုတ်ဘူးသီလတရားလည်းမဟုတ်ဘူးသမထတရားလည်းမဟုတ်ဘူးเนาะဝိပဿနာဘာဝနာလို့ဆိုတဲ့တရားမျိုးသာမုတ်ကံတိကတိနာသစ္စာတိဘာဒေသနာဟုတ်တယ်เนาะမှန်ပါဘူးအဲ့တော့အရာရာအကြောင်းကိုအပြင်မှာလှည့်ရှားနေကြတဲ့ပုဂ္ဂိုလ်တွေအတွက်ရရှိနေအကုန်အပြင်လွတ်ထွက်လာတယ်ဗျာပြန်ပြောလိုက်တယ်မင်းတို့ကိုယ်တွင်ပြန်ကြည့်เนาะမှန်ပါLook at the your inside ပဲเนาะဟုတ်ပါကိုအတွင်းကိုပြန်ကြည့်ဘုရားခိုင်းလိုက်တာဘာလို့လဲဆိုတော့ငါဘယ်လောက်စိတ်ဆင်းရဲတယ်လဲသားကြောင့်ဆင်းရဲတယ်တမိကြောင့်ဆင်းရဲတယ်စီးပွားကြောင့်ဆင်းရဲတယ်စသည်အပြင်လိုက်ရှာဘူးအဲ့ဒီလိုက်ရှာနေတာ inside ကိုပြန်ကြည့်ပါအเจ้าရာကပါလေဒီဟာလေးကိုပြောတာเนาะဟုတ်ပါဟုတ်လောကီလူသားတွေအတွက်စီးပွားရှာမယ်ဆိုတာကဦးဇင်းတို့ဗုဒ္ဓဘာသာမှာကဝင်ပြုထားချက်ရှိတယ်နော်ဟုတ်လားဒီဟိုရန်ကုန်ဥပန်သိန်းသာမင်္ဂလာဆောင်တော့ဟောခဲ့တဲ့မင်္ဂလာတရားလေးလို့ပါပဲဟုတ်လားလောကီလူသားအတွက်ကတော့ကျင့်သုံးရမယ့်မင်္ဂလာတရားဘာတွေရှိသလဲမာတာပိတုဥပါဒနာရှိကြဗျာနော်ဗုဒ္ဓဒါရကရှိကြဗျာညာတကာနိစ္စသင်္ကရှိကြဗျာဒါနိစ္စဆိုမင်္ဂလာရှိတယ်မင်္ဂလာ၄ပါးဒါကိုကအထောက်ပံ့ပေးနိုင်အောင်ကျူးစားရှာပွေရမယ်ဆိုတဲ့ခါနော်ဟုတ်ပါရှာပွေမှလည်းပဲထောက်ပံ့ပေးနိုင်တယ်မင်္ဂလာနဲ့ပြည့်စုံအောင်ရှာပွေရဖို့ဘုန်းတော်ဗုဒ္ဓအနေနဲ့ကန့်ကွက်ခြင်းမရှိဘဲနဲ့မင်္ဂလာလို့တော့ဟောခဲ့ပါတယ်နော်ဒါပေမဲ့ရှင်နှံတိုးလိုက်တဲ့အခါကျတော့သူကတပ်ပေါ်စာဒီစကလုံးလေးလာနော်ဒီပါချိုးချံချွေတာတမင်ကြီးနှမျောလို့ချွေးချံချေတာရှင်လို့တပ်ပေါ်စာကတပခေါင်းပါတော့အကျင့်ရှိရမယ်လို့ဆိုတာကဒါနဲ့ဘာကိုပြောချင်တာလဲဆိုတော့ဒီလူတူဦးတယောက်နော်
ဘလောက်ပဲဥစ္စာပစ္စည်းရှိနေလေတနေ့ကိုဘယ်နှထစားမလဲတနေ့ကိုဘယ်နှထဝက်မလဲတနေ့မှာအိပ်ရဘယ်နှခုပြောင်းပြီးအိပ်မလဲတနေ့ရေဘယ်နှချင်းချိုးမလဲမေးကြည့်မယ်ဗျာနော်ဟုတ်ပါဘူးငါချမ်းသာတယ်ငါတနေ့ရေ10ချင်းချိုးမယ်ဆိုသူရှိလားရှိပါဦးဆရာရှိဘူးနော်ဟုတ်ပါငါချမ်းသာတယ်တနာကြီးအဝေးစားတစ်စုံလဲမယ်ဆိုတဲ့လူမျိုးပေါ့မရှိပါဘူးငါချမ်းသာလုံးလုံးဒီနေ့ဆယ်ချိန်စားမယ်ဆိုတဲ့လူမျိုးပေါ့မရှိပါဘူးသိမရှိပါဘူးနော်ဟေးအဲ့တော့နှစ်နှစ်စားဒါဒါရဟန်းတော်များပေါ့ဗျာမင်းရဲ့အာယုံနဲ့နေဒါပြည့်လူသားတွေကြတော့သုံးနှစ်လေးနှစ်စားလည်းပေါအောင်တော့ဟုတ်လားဟုတ်ပါဘူးဒီတဲ့ပုံပြီးစားတယ်ဘယ်လောက်ချမ်းသာချမ်းသာမရှိပါဘူးနော်ပြပါကိုနဲ့တကယ်ဆက်ဆံနေရတဲ့အဝေစားကိုနဲ့ဆက်ဆံနေရတဲ့တကယ်အစားအစာကိုနဲ့ဆက်ဆံနေရတဲ့တကယ်အိယာနေရနော်ဆူရာတကယ်ဆက်ဆံတာပြောတာနော်ပြပါဘယ်လောက်ရှိလို့လဲတရောင်းသားလည်းသူ့အိယာနဲ့သူအိတ်တယ်တထေးလည်းသူ့အိယာနဲ့သူမင်းတို့မင်းကြီးလည်းသူ့အိယာနဲ့သူအိတ်တာနော်ပြပါသူကသူပလင်ခေါ်ပဲလို့နားမဲတာပလင်ခေါ်တာနော်ပြပါအိတ်သူဘယ်မှာအိပ်လဲအဲ့ဒီပလင်ပေါ်မှာအိပ်နေမယ်လို့ပြောအောင်အိပ်တာအဓိကပဲမှန်ပါဗျာဟုတ်လားမှန်ပါဗျာတရောင်းသားအသိပင်အောင်အိပ်မယ်ပြောအောင်အိပ်တာအဓိကဒါလေးရနော်မှန်ပါဗျာရလာတဲ့အိပ်ရနဲ့ပြောအောင်အိပ်တတ်တာကိုတပိုးစားလို့ခေါ်ပါတယ်နော်မှန်ပါဗျာရှိနေတဲ့အဝိစားလေးနဲ့ကြည်နတ်အောင်နေတတ်တာကိုတပိုးစားလို့ခေါ်တူးတဲ့သားအောင်ငါဝတ်မယ်ဟုတ်လားမှန်ပါဗျာဒီဒီအခမ်းအနားတော့ကဒီအလူဝဲတော့ကသူဝိတဲ့ဝေစားငါးတဲ့တာပုံကြီးရတယ်နောက်တစ်ခါသူ့ရဲ့တာအောင်ငါဝင်တယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးနော်မှန်ပါဟုတ်လားတော်ပြီးသိယုံတန်ယုံဘလောက်ပဲပေါ်ပေါ်ဘလောက်ပဲရှိရှိဒီသဘောလေးထားတာကိုပါခေါ်လဲသဘောစားသဘောစားလို့ခေါ်ပါလေရှားတော့ကရှားပဲရှိလာပဲနော်မှန်ပါရှိလာတဲ့အချိန်တပြေးပြေးတိုးတက်ပြီးတော့စိတ်ဓာတ်ကိုမြင့်အောင်ကျင့်လိုက်တာနော်ဟုတ်ပါအဲ့ဒါဘာလဲဆိုပစ္စည်းကိုကိုကအနိုင်ယူလိုက်ပစ္စည်းကကို့ဘောအနိုင်ယူတာကိုကိုကပစ္စည်းကိုပြန်ပြီးအနိုင်ယူတာတပိုးစားနော်ဟုတ်ပါဒီလိုလေ့ကျင့်သုံးအောင်ပဲယောဂီမှာရှားတော့ကရှားရမယ်အတ္တိဘုကရှိတယ်သုံးတယ်ပရိဘောဂဒုက္ခရှိတယ်အဲ့ဒီနောက်မှာဘာရှိမလဲတပိုးစားအစရှိတဲ့မင်္ဂလာတရားတွေနဲ့လာမှာနော်ဟုတ်ပါဟုတ်လားအဲ့တော့ယဟန်တန်ဃာများအတွေ့ဦးဇင်းတို့နည်းနည်းလေးတလောကစာအုပ်လေးတော့ဖတ်လိုက်ရပါတယ်။ဦးဇင်းတို့လည်းလက်ဆောင်လို့ရတာ။ရွှေပါရမီတောရကရေးတယ်။နော်။အလူဟူသမျှတို့တွင်ဆိုတာဒီဒကာကြီးတို့ဖတ်လိုက်ရလို့။နောက်ဝါဝါလေးနော်။ကျောင်းအလူသည်အမြတ်ဆုံးဖြစ်သည်အမြတ်ဆုံးဖြစ်သည်ဆိုတာလေးဆိုတော့အဲဒေါ်စီနောက်ဆုံးတော့မှလည်းကြောက်ပါလိမ့်မယ်။ဟာသူကကြောက်ဆောက်မှုတွေဟုတ်လားအဲ့ကြောက်ပါဘူးသူကစဉ်းစားတာခင်ဗျားတို့ဖောက်ထွင်းစဉ်းစားရမယ်နော်ဟုတ်ပါဘူးအဲ့ဒီစာအုပ်လေးဖတ်ပြီးဦးမင်းမနည်းနည်းဒီတွေးခေါ်ရင်လည်းစိတ်ကလေးပေါ်လာအလူဟူသမ ्या တို့ဒီကြောင်းအလူဒီအမြတ်ဆုံးဖြစ်သည်အလူကိုအလူခံမဲ့ပုံကဘယ်သူလဲနော်ဟုတ်ကျောင်းကိုအလူခံမဲ့ပုဂ္ဂိုလ်ကဘယ်သူလဲလို့မေးရင်ဘယ်သူဖြစ်မလဲဟုတ်ပါဘူးဘယ်သူဖြစ်မှာပဲနော်ဟုတ်ပါဘူးအဲ့တော့ဘုန်းကြီးလောကကြီးရဲ့သမိုင်းကိုပြန်ကြည့်မယ်ဟုတ်လားဟုတ်ဘုန်းကြီးလောကကြီးရဲ့သမိုင်းကိုပြန်ကြည့်ပြန်ကြည့်တော့ဘောဓမဗုဒ္ဓဘုရားရှင်သာသနာတည်ထောင်ကာသကသာသနာတည်ထောင်ကာသကိုဆိုပါပြန်နော်ဟုတ်ပါဘူးဘာပေးခဲ့နော်စိတ်ပင်ကိုကြောင်းလို့သဘောထားပါလေဘုရားဆုံးပါဒီနေ့အထိဆုံးပါတဲ့အထက်မှာပါတော့မှာဟုတ်လားပါပါဦးဇင်းတို့ရာလောက်ဆုံးပါတဲ့ကရုက္ခမူလသေနာသနာနေတရားပတ်ပေးတာတတ္ထတိရာဝစီကိုဥတ္တဟောကရင်လို့ယဟန်မင်းယဟန်ဖြစ်လာပြီစိတ်ပင်ကိုမင်းကိုကြောင်းလို့သဘောထားနေပါအဲ့လိုနေနိုင်တဲ့တတ္တိမျိုးရန်ဖြစ်နိုင်တည်သမျှကာလပတ်လုံးမွေးထားပါဒါမူလပညာပဲเนาะဟုတ်ပါဒါပဲခက်တာဥစဉ်တို့ဂွေမိမှာအနုပညာဆိုနောက်ထပ်ထပ်ပြီးခွင့်ပြုတာကြီးရှိတယ်ဟုတ်လား
အတိတွေကလာဖို့တဲ့သူကလာပြန်တယ်နော်အတိတွေကလာဖို့သင်ရဲ့ဘုံကံအားလျော်စွာဖြစ်မြောက်လာမယ်ဆိုလို့ရှိရင်တော့အမေနော်ဘာဝိဟာရောတဲ့နှစ်ဖက်မိုးကြောင့်ဒီလိုဒီစောင့်နေဒီဓမ္မယုံကြီးဆိုရင်ဝိဟာရပေါ့နော်နော်အတ္တယောဂောတဲ့တဖက်ရကြောင်ဟာမိယံတဲ့ပြတ်တာဥပ္ပီဆိုရမှာပေါ့ကွာနော်ဦးဝင်းတို့ဟိုအထူးတောင်ချုံတက်နေတာပါဟဲ့မန္တလေးမှာတချို့အကြောင်းကြီးတွေရှိကြတယ်မော်လမြိုင်ဘက်မှာများပါတယ်ကြိုက်တန်လန်တောင်ကုန်းမှာအဲ့ဒီပြတ်တာဥပ္ပီဆိုတဲ့အကြောင်းကြီးတွေတော်တော်များတယ်ပေါ့နော်မော်လမြိုင်ရောက်တဲ့အခါကြိုက်တန်လန်မှာဘုန်းတော်ကြီးအကြောင်းကြီးတွေငှားကြည့်လိုက်ပါပြတ်တာရှိလို့ဆိုတာကဟိုဦးဝင်းတို့မန္တလေးကဟိုမင်းတို့မင်းကြီးသွေနန်းတော်ကျောင်းဆိုရှိပါတယ်နန်းတော်ရဲ့အရှိဘုံမှာထုတ်ဆောက်ထားခဲ့တာเนาะအဲ့ဒါလိုကျောင်းမျိုးကြီးတွေနောက်မင်းတင်တိုက်ဆိုတဲ့တိုက်မျိုးကြီးတွေသူတို့ကပြတ်သက်ရှည်ကြီးတွေနဲ့အဲ့ဒါလိုကျောင်းကြီးတွေနောက်ဂူဟာတဲ့ဆရာတော်တိုက်မျိုးကြတော့ဂူဟာလို့ခေါ်တာတော်တော်ထူတယ်เนาะအမိုးကလည်းဘလောက်မိုးထားလဲဆိုတော့ရှင်းလူကြီးတွေမိုက်တယ်ပြောရမလားတော်တယ်ပြောရမလားမသိဘူးဟုတ်လားမျက်နှာချက်ဟာသူကပြင်တခါလေးခင်းလိုက်တာဆင့်နဲ့ဆရာတော်ကြောင့်သူကခုမှကျက်သိမ်းထားနေတယ်အဲဒီကြောင့်အောက်ဖက်ဖက်သွားတာအဲမျက်နှာချက်ပြင်ပေါ်မှာအုတ်တလွားခင်းဆိုတော့အုတ်တချက်ဆိုရင်ဒါဦးဇင်းတို့အတူနှစ်လက်မကွဲသုံးလက်မလောက်ရှိတယ်နော်ရှိပါတယ်အဲဒီပေါ်မှာသုံးလက်မလောက်ထူတဲ့ကြောက်ပြားခတ်ခင်းချောလက်မတူကြီးဟောက်သူကြီးကောင်းပေါ်မှာရှိနေတာအဲ့ဒါကြီးငရင်လှုပ်လိုက်တော့ပြုတ်လူပြုတ်လေးကြီးအဥပန်သိန်းကမြင်သွားအန္တရာယ်များတယ်သူပြင်မှမယ်ဆိုပြီးပြင်နေပေါ့ဗျာနော်ဖြတ်ချကြည့်လိုက်တဲ့အခါကျတော့ဒူးကြီးတွေနင်းတာမဟုတ်ဘူး6လက်မှ9လက်မှလောက်ရှိပါတယ်ဒါတာအင်္ဂလိပ်ဒူးကြီးတွေဆိုတော့ဆရာတော်ကအိန္ဒိယမှာနေခဲ့အိန္ဒိယပုံစံအတိုင်းသူကအေးကြိုက်လို့အေးလဲအေးပါလေအဲ့ဒီတိုက်ကြီးကနော်ကျော်ဆိုတာဟာမီယံအေးဂူဟာပေါ့ဂူဆိုတာတိုက်ကြောင်းဒါပဲပေါ့နေထိုင်ကောင်းတယ်လို့မှတ်ပါလို့ဆိုတယ်ကျောင်းနဲ့ပတ်သက်လို့ဦးသိန်းတို့ကဒီအနုပညာမှာနေစရာထိုင်ရဘူးကဘလောက်ကောင်းတယ်ဆွေကျောင်းကြီးချလဲဒီလူပဲပဲဒါနေပြီတော့လို့ပြောခဲ့တာနော်နောက်ပြန်ကြည့်မယ်လူတယောက်ယဟန်တပါဘုရားပထမဦးဝင်ဆုံးမလိုက်တာပိဋိယလောဘဘောဇဏနေတာယတတ္ထတိရဝဇုံဥဒ္ဒောကရဏီယောเนาะဘာဆုံးခံစားပါဆုံးခံစားပါလို့ဆိုတာကဆုံးခံတဲ့အလုပ်ဟာနေ့စဉ်လုပ်ရတဲ့အလုပ်เนาะဟုတ်လားဆုံးခံစားပါလို့ဆုံးခံတဲ့အလုပ်ဟာနေ့စဉ်လုပ်ရတဲ့အလုပ်ပြန်စဉ်းစားကြည့်လိုက်တဲ့အခါကျတော့လူတယောက်ဟာအသက်ရှင်ဖို့အတွက်အစာအရေးကြီးလာတယ်ဗျာနော်ဒါအစာရေလေဖို့ဗျာဒါရေရောလေရောအစာတွေထည့်လိုက်နောက်ဘုရားဗာပညာကျင့်လေသင်္ကန်းသင်္ကန်းပဲပညာကျင့်နော်နောက်ကြောင်းနောက်စီဒီစီလေးပါပေးခဲ့တဲ့နေရာမှာစွမ်းသင်္ကန်းကြောင်စီလေးမျိုးရှိပါတယ်เนาะဆိုတော့အသက်ရှင်ဖို့အရေးအကြီးဆုံးဟာစွမ်းသင်္ကန်းကြောင်စီလေးခုတွေကဘယ်သူပထမဆုံးနံပါတ်1ကြမလဲဆိုတော့စဉ်းစားကြည့်မယ်ဒါကတော့ကြိုးတူเนาะဟုတ်ပါပြီအဲ့ဒါလို့စဉ်းစားကြည့်ရင်စာဆိုတာစာပါပဲရေးချင်လို့ရေးချင်တာနော်ဟုတ်ပါဘူးဟုတ်လားစဉ်းစားတတ်တဲ့ဉာဏ်လေးနဲ့ဘယ်ဟာအရေးအကြီးဆုံးလဲဘယ်ဟာကိုပထမတင်မလဲဆိုတာမျိုးလေးဒါခင်ဗျားတို့ကျုပ်အရေးအမြတ်များပြောတာနော်ဟုတ်ပါဘူးရေးတဲ့လူကိုကန့်ကွက်ချင်လို့လည်းမဟုတ်ဘူးနည်းနည်းလေးတော့စဉ်းစားတတ်တဲ့ဉာဏ်မျိုးဒီဓမ္မယုံမောထိုင်းလာရင်အတ္တိအကြောင်းကြီးမဖြစ်စီခြင်းဘူးဆိုလိုတာနော်ဟုတ်ပါဘူးစာတစ်ပုဒ်ကြည့်လိုက်ပြီဆိုရင်ဟုတ်လားမဟုတ်လားသူကအရေးကြီးတယ်လို့ပြောတာတဲ့ပိုအရေးကြီးတာရှိသလားဒါမျိုးစဉ်းစားရအောင်ပါနော်
ဒါကြောင့်ဦးဇင်းတို့ယောဂီလူသားတွေအတွက်စီးပွားဥစ္စာရှာခြင်းကိုဘောဓမဘုရားဘုရားရှင်အနေနဲ့မလုပ်ခဲ့လဲခွင့်ပြုခဲ့ပါတယ်နော်ဟုတ်လားအိမ်နောင်ဆိုတော့နောက်ကဘာပြောရမလဲခင်ဗျားတို့စကလုံးလေးဆက်စားအိမ်နောင်ဆိုတဲ့နောက်မှာဘယ်လိုစကလုံးလေးဆက်ခြင်းလို့အေးအိမ်နောင်သားမွေးပို့ဗျာနော်ဟုတ်လားပြောပါလာဆိုတော့ဒါလည်းပဲဂေါတမဘုရားဘုရားရှင်မှာဒီမကန့်ကွက်ခဲ့ပါဘူးလူသားတွေအတွက်မကန့်ကွက်ဘူးเนาะဟုတ်ပါဘုရားတန်ဃာတော်များအတွက်တော့ဒါဒါသူကဗမစာရီမဖြစ်လို့ဒါသူဗမစာရီမဖြစ်လို့ဆိုတာကတမနာလောကကြီးအတွက်တရားကမကျင့်သုံးရတဲ့တရားเนาะဒါအတွက်တော့ဘုရားဘုရားတန်ဃာတော်များဒါကအရင်မလိုက်နိုင်အောင်မကျင့်သုံးအောင်လေနော်လူသားတွေအတွက်ကြတော့ဝိသာခာတို့အနာတပိန်တို့ဘယ်လိုနေသွားရမလဲလို့သားတွေသမီးတွေနဲ့စီးပွားရှာပြီးနေသွားကြတယ်ပြီးတော့အိမ်တောင်ရက်သားဆိုတာဘာကိစ္စလောက်တာလဲနော်ခင်ဗျားတို့စဉ်းစားတတ်အောင်သင်ပေးတာဟုတ်လားစဉ်းစားရအောင်သင်ပေးတာပါမွန်လေးတွေနော်ပါမွန်လေးတွေဒါသူတို့မှာအသက်ရှိတယ်နော်သူတို့ရဲ့အနံ့လေးတွေသူတို့ရဲ့ဝူကြီးလေးတွေနဲ့ပြားပရုံးလေးတွေကိုဆွဲဆောင်ဘာလို့ကိုဆွဲဆောင်လဲဝုံမုံကိုဆွဲဆောင်နော်ဒီမှာဝုံမုံကိုရင်ဘာဖြစ်လာမလဲဝုံမုံကိုရင်မျိုးစေ့အောင်လာမျိုးစေ့အောင်လာရင်မျိုးဆက်ပွားများလာဒါတတလောကကြီးအတွက်ဒါတဘာဝအတိုင်းချမှတ်ပေးထားတဲ့စည်းကမ်းကြီးပဲเนาะဟုတ်ပါဘူးအဲ့ဒီစည်းကမ်းကြီးကိုလိုက်နာကျင့်သုံးနေကြဒီထဲကနေမှဦးဇင်းတို့ကဒါဆัญญาစီလို့ဟိန္ဒူကတော့ခေါ်တယ်เนาะဟုတ်ပါဒီဆัญญาစီဆိုတာကတောတွဲမှာထွက်ပြီးနေကြတဲ့ပုဂ္ဂိုလ်များကြတော့သူတို့ကဒီဟာတွေကိုစွန့်လွှတ်ရပါတယ်เนาะအဲ့ဒါကြောင့်ဒီဓမ္မစကြာမှာအစွန်းနှစ်ပါးပေးတယ်ကပပိစီဒေနာလို့ပြောခဲ့တာနော်အမပပိစီဒေနာဘဝဝဘောင်အလွတ်ရှောင်ရွေးဆိုတာပြောခဲ့တာနော်အမကျွတ်အောင်ဤမှန်ထွက်ရလန့်ကိုဤမှန်သောပုဂ္ဂိုလ်သည်နာသိဝိတ္တမမီဝဲအကာမတုခန္ဓကနိယောကမမီဝါပါဘူးဆိုတော့ဒကာကြီးတို့ဒကမာကြီးတို့အားလုံးကာမတုခန္ဓကနိယောကတွေရောက်သလားလို့ဆိုတော့မရောက်ပါဟုတ်ဘူးနော်မှပြောခဲ့ပြီဦးဇင်းတို့ခဏခဏပြောနေရတယ်မှတ်မိအောင်လို့အနုယောဂဆိုတဲ့စကားလုံးကိုထောက်ပြီးတော့တကယ်ကိုဒီကာမဂုဏ်အာယုန်၅ပါးကိုလိုက်စားမှလူဖြစ်ချိုးနှတ်မယ်လို့ဆိုတဲ့အဘိဓမ္မာတရားရှိပါတယ်နော်မှဘုရားအဲ့ဒီအဘိဓမ္မာတရားကိုငဲစောင်းပြီးတော့ပြောခဲ့တာအခုဒီပေါ်မှာတရားနာနေကြတဲ့ပုဂ္ဂိုလ်တွေကကာမဂုဏ်အာယုန်၅ပါးကိုလိုက်စားမှလောကမှာအမြတ်ဆုံးဖြစ်တယ်ဆိုတဲ့ပုဂ္ဂိုလ်ပါသလားဆိုရင်တရားမမပါဘူးเนาะပါပါဘူးဒီဒါနရှိတယ်သီလရှိတယ်တခါတရံဝိပဿနာဘာဝနာစသည်ပေါ့ဗျာเนาะအထောက်ကြတာဖြစ်တဲ့အတွက်ကာမတုခန္ဓာညောကတွေတော့မရောက်ပါဘူးဒီလိုပဲမှတ်ပါเนาะရောက်ပါဘူးဒါကြောင့်မေဇိမပရိပရာကိုရောက်ဖို့အတွက်ပထမအဦးဆုံးဘာကိုသိလဲရမလဲဒုက္ခကိုသိရမယ်တဲ့เนาะဟုတ်ပါသူဆွေးတာကိုဒုက္ခပြီးဒုက္ခလို့ပြီးဝမ်းနေတာကိုဒုက္ခလို့ပြီးရမယ်စိတ်ဆင်းရဲတာကိုဒုက္ခလို့ပြီးရမယ်ဟုတ်လားဒါအရင်ပြေးလိုက်တာเนาะဘယ်ဟာတွေပူဆွေးစရာကောင်းတယ်လဲဘယ်ဟာတွေစိတ်ဆင်းရဲစရာကောင်းတယ်ဩရာနာရာတွေကျေနပ်သလားဆိုတော့မကျေနပ်ဘူးကံเนาะမကျေနပ်တော့ဘာဖြစ်လဲစိတ်ဆင်းရဲတယ်เนาะဟုတ်ကဲ့လိုချင်တာတွေမရတော့စိတ်ဆင်းရဲတယ်မလို့ခြင်းနာရီနဲ့အတူနေရတော့သိစင်းရပါသိစင်းရစသည်အဖြစ်ပါနော်ကျမအဲ့ဒီလိုဟာတွေကိုကိုယ်ခန္ဓာမှာဖြစ်လာတဲ့စိတ်ပိုင်းဆိုင်ရာခံစားချက်ကလေးတွေကိုအရင်သိအောင်ဘောဓမဘုရားထုတ်ပြရတယ်ထုတ်ပြပြီးတော့ဒီအရာအလုံးဘာကြောင့်ဖြစ်တယ်လဲလို့ဆိုတော့အရင်တစ်ပတ်ကပြောတယ်ပေါ့နော်ကျမအကြောင်းဒါကိုရှာပါဘယ်သူကပြီးတာလဲဒီနော်ပောင်းဝင်ခြင်းလှမ်းကြည့်လိုက်ပောင်းခြင်းလှမ်းကြည့်တယ်ခင်ဗျားတို့ကြည့်လို့မျက်စိကအပြင်ကိုကြည့်တယ်နော်နားကဘာလဲအပ
ြင်းကိုနားထောင်ဟုတ်လားဆရာကအပြင်းကဝင်လာတဲ့အရာတွေကိုခံစားတယ်နော်ခန္ဓာကိုယ်ကဟုတ်လားအပြင်းကတွေ့ထိလာတဲ့အာယုံတွေကိုဝင်လာခံစားတယ်နော်အဲ့ဒါလို့အပြင်းအာယုံတွေကြီးပဲဦးဇင်းတို့ကအတွင်းကရိယာတွေနဲ့လက်ခံပြီးလာတဲ့အခါအပြင်းကအရာတွေကြောင့်ငါစိတ်ဆင်းရဲမှုတွေဖြစ်တယ်။မြင်ရတဲ့အဆင်းတွေကြောင့်ဖြစ်တယ်။ကြားရတဲ့အသံတွေကြောင့်ဖြစ်တယ်။နော်။နောက်ရှူရရှာရတယ်ပေါ့ဗျာ။နှာခေါင်းကိစ္စတော့လည်းမကြီးကျယ်ပါဘူးလား။စားရတဲ့အစာအစာတွေကြောင့်ထိရတွေ့ရတဲ့ဝတ္ထုအာယုံတွေကြောင့်ငါမှာဆင်းရဲဒုက္ခတွေဖြစ်နေတယ်ဆိုတော့ဆင်းရဲဒုက္ခရဲ့အကြောင်းကိုဘယ်ပေါ်မှာလက်ချတယ်။အာယုံ၅ပါးပေါ်မှာလက်ချ။ဟမ်ဒီမှာအာယုံ၅ပါးပေါ်လက်ချတော့အကြောင်းမှန်တွေ့ပလားလို့ဆိုတော့အကြောင်းမှန်မတွေ့ဘူးနော်။ဟုတ်ပါဘူး။ခင်ဗျားတို့ပြောမယ်။ဆင်းရဲဒုက္ခရဲ့အကြောင်းကိုဘယ်ကိုလက်ချနေကြလဲ။အာယုံ၅ပါးပေါ်မှာလက်ချနေနော်။ဒီမှာတကယ်ကအဲ့ဒီအာယုံ၅ပါးကိုလိုက်စားတတ်တယ်ဘူးလေဝိပဒနာအစင်းကိုကြိုက်တတ်တဲ့တဏ္ဍာဒါအဘိဓမ္မာနိယပြောတာနော်မှန်ပါအစင်းကိုကြိုက်တတ်တဲ့တဏ္ဍာအတန်ကိုကြိုက်တတ်တဲ့တဏ္ဍာအရသာကိုကြိုက်တတ်တဲ့တဏ္ဍာဟုတ်လားအနတ်ကိုကြိုက်တတ်တဲ့တဏ္ဍာအတုအထိကိုကြိုက်တတ်တဲ့တဏ္ဍာဒါကိုဝိပဒနာတတ္တတဏ္ဍာဂန္ဓတဏ္ဍာရတတဏ္ဍာဘုဒ္ဓဘာတဏ္ဍာလို့ခေါ်ပါတယ်နော်မှန်ပါအေးအဲ့ဒီညမှာကိုအတွေးအခေါ်ကိုဟုတ်လာပြီလို့နှိမ့်တဲ့နေပြန်ရင်လည်းဘာဖြစ်လာမလဲဓမ္မတဏ္ဍာဆို6ခုမြောက်တဏ္ဍာဝင်လာမယ်နော်ဟုတ်ပါဘူးဒါကပါလေဦးဇင်းတို့ဟိုကိတ္တမုဋ္ဌိမှာပြောတဲ့ဟိုအစွဲဆယ်ချက်ဆိုတဲ့အထက်ကမာဒိဋ္ဌိနိစ္စနဲ့ခန္တီရဆိုတော့နော်ဟုတ်ပါဘူးဒိဋ္ဌိနိစ္စနဲ့ခန္တီဆိုတာကိုယ့်အကူတွေးပြီးထားတယ်ကိုယ်တွေးလေးပေါ်ကျေနပ်ပြီးတော့ဒီဟာလေးကအမှန်ဆုံးပဲလို့စွဲတာစွဲတာနော်မှန်တာမားတာအဓိကမဟုတ်ဘူးနော်ဘာကအဓိကလဲစွဲတာကအဓိကသစ္စာလေးပါမှန်နေဆိုတာကျွန်တော်မသိဘူးလားသိပါတယ်သိတယ်အဲ့ဒီသစ္စာလေးပါကိုစွဲရင်ကျွန်တော်ဗာဒိဋ္ဌိဝင်လာငါပြောတာနော်သစ္စာလေးပါဟာမှန်တယ်နော်မှန်တာဟာသိဖို့ကျင့်သုံးဖို့ဆွဲဘူးလားဆိုတော့မဟုတ်ပါဘူးမဟုတ်ဘူးဟုတ်လားဒါပေမဲ့လို့ခင်ဗျားတို့တို့ဘာဖြစ်နေလဲဆွဲငါသိတဲ့သစ္စာလေးပါးကမှန်တယ်သူသိတဲ့သစ္စာလေးပါးမှန်မှန်မို့လို့ဆိုတာသူတည်ငြင်းနေကြတာနော်ဒါဒါအိန္ဒိယယောဂီတယောက်ကဗုဒ္ဓဝါဒနဲ့ပတ်သက်ဘောဂေါတမဗုဒ္ဓကလက်ညှိုးထိုးပြခဲ့တာသစ္စာလေးပါးကိုနော်အဲ့ဒါနောက်လူတွေကအဲ့ဒီလက်ညှိုးကြည့်ပြီးတော့ကျူရဲမဲတယ်ရှည်တယ်တူတယ်နဲ့ညင်းနေကြတာဟာအမှန်ကိုမြင်မှုလို့ဆိုတဲ့အဓိပ္ပာယ်နော်ဒီမှာဆိုတော့ငါတို့ကျုပ်တို့ပြန်ကြည့်ပါတရားပင်ဖြစ်စေကမစွဲလို့ကတော့မဖြစ်ဘူးနော်ဒီမှာပဲဓမ္မာပိဝေါတ္တပါဟာတ္တဓမ္မာပိမှန်တယ်လို့ဆိုတာကိုလည်းပဲပါဟာတ္တပါတရားကိုဘယ်လောက်ကြောက်စရာကောင်းနော်မှန်တာကိုပယ်ဆိုတာမစွဲနဲ့လို့ပြောတာနော်မှန်ပါစွဲထားရင်အဲ့ဒီအမှန်စွဲကကျွန်တော်တို့ကိုဒုက္ခပြန်ပေးဦးမယ်။ဒါကိုကိုကိုပြန်ကြည့်ပါနော်။ Look at your inside ပဲဟုတ်လား။မိမိတို့ရဲ့ခန္ဓာကိုယ်အတွင်းကိုပြန်ကြည့်လိုက်။ငါအဆင်းကြောင့်စိတ်ဆင်းရတာလား။အဲ့ဒီအဆင်းပေါ်ငါကြိုက်နေလို့စိတ်ဆင်းရတာလား။အတန်ကြောင့်ငါစိတ်ဆင်းရနေတာလား။ဆဲတန်ကြောင့်စိတ်ဆင်းရတာလား။အဲ့ဒီဆဲဆံကိုမကြိုက်တဲ့စိတ်ကြောင့်စိတ်ဆင်းရတာဆဲဆံပေါ်မကြည်နဲ့တဲ့စိတ်เนาะမှန်ပါဘူးဆိုတော့ကိုယ့်ကိုယ်ကိုပြန်ကြည့်ဘုရားပြောတာကเนาะအဲ့ဒါလေးကိုသတိပြန်ပေးတာတရာကစိတ်တန်တရာကစိတ်တန်ဒီပဇာနဲ့ကိုယ့်ကိုယ်ကိုစွဲနေတယ်ငါလို့စွဲနေတဲ့စိတ်တဒေါသစိတ်တန်တဒေါသစိတ်တန်ဒီပဇာနဲ့ကိုယ်အတွင်းကဖြစ်လာတဲ့ဒေါသကိုပြန်ကြည့်ကြည့်လိုက်တဲ့အခါပတ်ဝန်းကျင်အာယုံတွေအပေါ်မှာစွဲနေတဲ့အစွဲလေးမြင်သွားပြီဗျာနော်ဒီမှာမြင်သွားပါဘူးသူအခြေတည်ထားပြီသူအခြေအမြစ်ကလေးကိုကျွန်တော်မြင်ပြီဆိုရင်
ตีตัวอยู่บ่เนาะมามาอภิโลเลยอีดันทุกขตมุริยังอริยะทิสสาติเมไปกวยเนี่ยเปล่าเกล่าตมุริยะทิสสาทิสสาญังก็บาเลยตมุริยะทิสสาสุติมาทุกขกูผิดสิแต่ตัวอาจารย์ผิดดีลูกตีไล่ดีเนี่ยตะเปียไอ้เนี่ยนอกตะนี้ตังข้อปณิธานทุกขตมุริยังอริยะทิสสาโทดุขขผิดเจ้าตมุริยะทิสสา ปหาตัปปันติเมไปกว่าเค้าจะรู้ปหาตัปปันไม่ลงไหนนี่เนาะติสสะญาณเนาะใช่พี่เนาะอ๋องาตมุริยะ4จองงาเสสิยมุริเพิดะบาล่ะอสิงก็ไปได้ทุกข์หมดหูเนาะอตังก็ไปได้ทุกข์หมดตะนี้อาภิอายุงาบาอายุ6บาก็ไปได้ทุกข์หมดหูอายุงาบาอายุ6บาบนมาซวยลั่นตัดได้รูปตัตตะขันธะราตะพุทธะบาธรรมสุเลยตะนา6บาจองขึ้นนี่ล่ะเว้ย ไอ้นี่ตนา6บาอาเส้นมาရှိတာဘူးဘယ်သူမှရှိတာလဲဘိဝါရှိတာအဲ့ဒါကိုဘာဥမ္မာပေးလဲဆိုတော့နွားနှကောင်ပေါ့ခင်ဗျားတို့ကြိုးကြိုးမျက်စိနဲ့အဆင်းနဲ့ကြားမှာเนาะနွားနှကောင်ရှိတယ်တော်လူတွေကတော့ဒီပါတယ်နဗျာနီတို့နှွှေနီတို့စာဥစုတွေတော့ဒီဘက်ခေါ်တာမကြားဘူးပြန်เนาะ အဲ့တော့နဗျာနီနဲ့ဘုရင့်နဂျစ်ဆိုတာကိုကြားဘူးလားကြားဘူးပါနဂျစ်ဆိုတာအယောင်ကလည်းခတ်ဆူဆူစိတ်ကလည်းတော်တော်ဆိုးတဲ့နေတူပါတယ်နဂျစ်ဆိုတာနော်အဲ့ဒီနဂျစ်ကြီးနဲ့နဗျာနီကြီးနဲ့ဒီနွားကြီးနဲ့ကောင်ကျိုးတဲ့ခြီထားပြီဆိုရင်နဂျစ်ယုံပြီဆိုရင်နဗျာနီကြီးပါတော့နဗျာနီကြီးယုံပြီဆိုနဂျစ်ကြီးပါတော့မယ်နော် အဲ့ဒီကနဂျီအပြည့်လဲမဟုတ်ဘူးနဗျာနီအပြည့်လဲမဟုတ်ဘူးရုံးကပါနေရတာဘယ်သူကြောင့်လဲဘယ်သူကြောင့်မျက်စီလည်းအပြည့်မရှိဘူးအဆင်းလည်းမပြည့်ဘူးအပြည့်မရှိဘူးဘယ်သူလဲတဏှာတဏှာရူပတဏှာတရားတဏှာဒါလေးဆိုအဲ့ဒီကြိုးလေးကိုဖြုတ်ပါတဲ့နဗျာနီလည်းလွတ်လွတ်လပ်လပ်နေလို့ရတယ်နဂျီကြီးလည်းလွတ်လွတ်လပ်လပ်နေလို့ရတယ်နော်တဏှာဒီသဘောလေးပါကြိုးလေးလျှော့လိုက်ရင်လည်းတဲတာမ
但那时候没票呢，把路我们嘞，不说，就那个要嘛，笑他吧，疯了，是吧？哎呦，肯定，那就都，票价吧，路着没票路吧，喏，是吧？票没啥，要哦，笑价吧，路带着嘛嘞，是吧？Thank you.